ကျွန်တော်မူကြပါစားခင်ဗျာစက်တင်ဘာလ23ရက်မွန်းလွဲ၄နာရီချိန်ထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယမကြာဆုံးရဲဘော်2ဦးကိုဂုံပြုတဲ့ကျန်နပွင့်စစ်စင်ရေးတိုက်ပွဲမှာစစ်ကောင်စီတပ်သား12ဦးသေဆုံးတယ်လို့သိရပါတယ်စစ်ကောင်စီတပ်အခြေစိုက်လဲဒိုးစခန်းကိုကော်တူးလေတပ်မတော်ကခြုံခိုတိုက်ခိုက်လိုက်ပါတယ်မြန်မာစစ်အာဏာသိမ်းအုပ်စုကိုပုံမဖိအားပေးဖို့အမေရိကန်ကကြိုးပမ်းနေပါတယ်ရမပင်နယ်မှာစစ်အာဏာရှင်ဆန့်ကျင်ဖြုတ်ချရေးခြိတက်ဆန္ဒပြပါတယ်ဒီသတင်းတွေနဲ့အတူဒီကနေ့မွန်းလွဲ၄နာရီချိန်ထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းတမူးမြို့မှာကြာဆုံးခဲ့တဲ့ရဲဘော်2ဦးကိုဂုံပြုတဲ့အနေနဲ့အမိပေးထားတဲ့ကျန်နပွင့်စစ်စင်ရေးတိုက်ပွဲမှာစစ်ကောင်စီတပ်သား12ဦးသေဆုံးကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တမူးတပ်ရင်း1ကသတင်းထုတ်ပြန်ထားပါတယ်စက်တင်ဘာလ22ရက်နေ့ကတမူးအောင်စေရကားလမ်းပိုင်းမှာရှိတဲ့စစ်ကောင်စီတပ်စခန်းအပြောင်းရွှေ့လုံမဲ့ဆိုတဲ့တဲ့နေအရာမဟာမိတ်တပ်ဖွဲ့တွေနဲ့ပူးပေါင်းပြီးတော့ကင်းမုံဝစ်စောင့်ခဲ့ပြီးတော့ခြုံခိုတိုက်ခိုက်လိုက်တာလည်းဖြစ်ပါတယ်စစ်ကား6စီးနဲ့အင်အား80ကျော်ပါဝင်တဲ့စစ်ကောင်စီတပ်ကိုဆရာဆန်နဲ့ကွမ်းတောင်းရွာကြားမှာဂျားဖြတ်တိုက်ခိုက်ရမှာနှစ်ဖက်အပြန်အလှန်ပစ်ခတ်မှုတွေဖြစ်ပွားပါတယ်နှစ်ဖက်အပြန်အလှန်ပစ်ခတ်မှုတနားရီအကြာမှာတော့စစ်ကောင်စီတပ်ကအနည်းဆုံး12ယောက်သေဆုံးခဲ့တယ်လို့သိရပါတယ်လင်းမိုင်ဂိတ်တိုက်ပွဲမှာကြာဆုံးခဲ့တဲ့ကျွန်တော်တို့ညီအကိုရဲဘော်2ယောက်အတွက်သွေးကြွေးပြန်ဆက်ဖို့ရည်ရွယ်ပြီးစစ်ကောင်စီတပ်အပြောင်းရွှေ့သတင်းကြိုတင်ရခဲ့လို့ချုံကိုတိုက်ခိုက်ခဲ့တာပါလို့ PDF တမူးတရင်တက်တရင်မှုကမစိမကိုပြောပါတယ်စစ်ကောင်စီတပ်ဟာတည်ဆုံးသွားတဲ့စစ်သားတွေရဲ့ရုပ်အလောင်းတွေကိုကားလမ်းဘေးတောထဲမှာမြှုပ်နှံထားကြောင်းဒေသခံတွေရဲ့ပြန်လည်သတင်းပေးပို့ချက်တွေအရသိရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ပြီးခဲ့တဲ့စက်တင်ဘာလ19ရက်နေ့ကတမူးလေးမိုင်ဂိတ်ကို Fighter Police CDN တမူးတပ်ဖွဲ့နဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တရင်ကကျောင်းသားတပ်ဖွဲ့ BSO နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖတွေဝင်ရောက်တိုက်ခိုက်ခဲ့ရမှာကာကွယ်ရေးတပ်တွေဘက်ကရဲဘော်2ဦးကြာဆုံးပြီးတအူးထိခိုက်ဒဏ်ရာရရှိခဲ့တာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကရင်ပြည်နယ် KNU တပ်မ9နေမြေဖားပွန်ခရိုင်မှာစက်တင်ဘာလ22ရက်နေ့ကစစ်ကောင်စီတပ်အခြေစိုက်လေဒိုးစခန်းကို KNU ကော်တူးလေတပ်မတော်အမှတ်9တပ်မဟာလက်အောက်ခံတပ်ဖွဲ့တွေကခြုံခိုတိုက်ခိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တအူးသေဆုံးခဲ့တယ်လို့မူတော်သတင်းစင်ကထုတ်ပြန်ထားပါတယ်။ဒါပြင်စက်တင်ဘာ21ရက်နေ့နေ့လယ်တနာရီလောက်ကလည်းစစ်ကောင်စီတပ်အခြေစိုက်မဲဝိုင်စခန်းကိုစစ်ကောင်စီတပ်ကရဟတ်ရင်နှစ်စီးနဲ့စစ်သုံးပစ္စည်းတွေလာရောက်ပို့ဆောင်နေတဲ့အချိန်အခြေအစည်းကဘုံသီး၅လုံးပြစ်ချခဲ့ပြီးကြံတစည်းကပစ္စည်းအထုပ်ကြီးတစ်ထုပ်ပြစ်ချခဲ့ပါတယ်။ဒါပေမဲ့အဲ့ဒီပစ္စည်းတွေကတော့စခန်းအပြင်ကိုကျရောက်ခဲ့တာကြောင့်စခန်းမှာရှိတဲ့တပ်သားတွေကစခန်းအပြင်ထွက်ပြီးသွားရောက်ယူဆောင်နေတဲ့အချိန် KNU တပ်ဖွဲ့ဝင်တွေကဝင်ရောက်ပြစ်ခတ်ခဲ့တဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တအူးသေဆုံးခဲ့ကြောင်းမူတော်သတင်းစင်ကဖော်ပြထားပါတယ်။ဒွေလုံးမြို့နယ်မထောကျေးရွာအုပ်စုမထောရွာအတွင်းမှာနေထိုင်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကမဲဝိုင်ကျေးရွာဘက်ကိုလက်နက်ကြီး120မမနဲ့နှလုံးပြစ်ခတ်ခဲ့ပြီးဒေသခံတွေထိခိုက်မှုမရှိဘူးလို့ရွာသားတအူထံကနေသိရပါတယ်။ဘာပုံမျိုးနီးမှာရှိတဲ့ထူမောဒဲရွာတရားအနီးမှာ KNU ကော်တူးလေတပ်မတော်ကခြုံခိုဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးပြီး3ဦးဒဏ်ရာရရှိခဲ့တယ်လို့လည်းသိရပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြန်မာစစ်အာဏာသိမ်းအုပ်စုကိုကုလသမဂ္ဂကနေတဆင့်ပုံမူဖိအားပေးသွားဖို့အမေရိကန်ကကြိုးပမ်းပြီးလာမယ့်ရွေးကောက်ပွဲကိုအတိအမှန်မပြုတ်ကြဖို့နိုင်ငံတကာအသိုင်းအဝိုင်းကိုတိုက်တွန်းလျက်ရှိတယ်လို့အခြေတန်တာဝန်ရှိသူတူကကြာသာရင်းနေမှာပြောပါတယ်ဒီစစ်အာဏာသိမ်းအုပ်စုအနေနဲ့ဖိအားတွေပိုရင်ဆိုင်ရဖို့လိုအပ်တယ်ဆိုတာအထင်သာသိမြင်ရပါတယ်လို့နှစ်ပတ်လည်ကုလသမဂ္ဂထွေထွေညီလာခံတွင်မြန်မာအရေးအမေရိကန်ရဲ့ဒီပလိုမေစီဦးဆောင်တဲ့နိုင်ငံရေးဝန်ကြီးဌာနအကြံပေးဒဲရက်ချိုလက်က AFP ကိုပြောပါတယ်အခုလအတွင်းကလေကြောင်းတိုက်ခိုက်တာကြောင့်ကျောင်းနေရွယ်ကလေးငယ်17ဦးသေဆုံးရတာနဲ့စစ်အာဏာသိမ်းအုပ်စုကနိုင်ငံရေးအကျဉ်းသား၄ဦးကိုဇူလိုင်လအတွင်းမှာတေဒဏ်ကွက်မြတ်လိုက်တဲ့အတွက်စိတ်ဆိုးဒေါသထွက်ရမှုတွေကိုလည်းသူကထောက်ပြပြောဆိုပါတယ်2021ခုနှစ်ဖေဖော်ဝါရီလအတွင်းကမြန်မာစစ်အာဏာသိမ်းအုပ်စုဟာရွေးကောက်ခံအစိုးရကိုဖျောက်ချပြီးအာဏာသိမ်းလိုက်တာဆယ်စုနှစ်ကြာဒီမိုကရေစီအတွေ့အကြုံကိုအဆုံးသတ်သွားစေခဲ့ပါတယ်အခြားအစိုးရတွေနဲ့အတူဖျောက်ချခံရတဲ့အရသာကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့ပါတီကအများစုဖြစ်တဲ့မြို့သားညီညွတ်ရေးအစိုးရကိုယ်စားလှယ်တွေနဲ့ပါဆွေးနွေးလျက်ရှိတယ်လို့ချိုလက်ကပြောပါတယ်ဒါပြင်မြန်မာနိုင်ငံအတွင်းကတိုင်းရင်းသားလက်နက်ကိုင်အုပ်စုတွေနဲ့လည်းအွန်လိုင်းကနေတွေ့ဆုံမှုတွေရှိနေတယ်လို့သူကထပ်ပြီးတော့ပြောပါတယ်ကျူပန်းနေမှုတွေကအစာပိုင်းအဆင့်သာရှိသေးပေမဲ့လုံခြုံရေးကောင်စီကဆုံးဖြတ်ချက်ချနိုင်ဖို့အတွက်အခြားနိုင်ငံတွေနဲ့လည်းပြောဆိုဆွေးနွေးနေတယ်လို့သူကထပ်ပြီးတော့ပြောပါတယ်စစ်ကောင်စီကိုအရေးယူဖြစ်ဖို့ရုရှားနဲ့တရုတ်တို့ကဘယ်လိုသဘောထားကြမလဲဆိုတဲ့အကြောင်းကိုလည်းကျွန်တော်တို့လက်တွေ့ကြကြဖြစ်ဖို့လိုတယ်လို့မြန်မာစစ်တပ်ရဲ့မဟာမိတ်အဲ့ဒီနှစ်နိုင်ငံရဲ့ဗီဒီယိုအာဏာပိုင်တွေကိုယူညွှန့်ပြီးတော့သူကပြောပါတယ်မြန်မာရေးမှာလုံခြုံရေးကောင်စီကဆုံးဖြတ်ချက်ချလာရေးအရေးကြီးတယ်လို့ကျွန်တော်တို့ထင်ပါတယ်ဆိုပြီးတော့လည်းသူကထပ်ပြောပါတယ်လာမယ့်ဩဂတ်လအတွင်းမှာအာဏာသိမ်းစစ်အုပ်စုကစီစဉ်ထားတဲ့ရွေးကောက်ပွဲတွေကိုမိမိတို့အနေနဲ့လက်ခံတဲ့သဘောမဖြစ်စေဖို့လေအခြားသောအစိုးရတွေကိုအသိပေးထားတယ်လို့သူကပြောပါတယ်ခင်ဗျာဒ
ဒီကနေ့မွန်လွဲပိုင်းရဲ့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ရင်းမာပင်မြို့နယ်တွေကဆက်အနာရှင်စက်ညင်ဖြုတ်ချရေးတပိတ်စစ်ကြောင်းကိုလည်းဖွင့်ပြပေးကြပါမယ်ခင်ဗျာ။လူငယ်တွေရောစက်ကြိုက်မှာပဲ။ရှောက်ဆက်ရှောက်ရဲရှောက်Show, show, yeah, show.တော်သွေးတွေနဲ့ကပြီးတွေမယ်တိုက်ပွဲကော်ရင်တိုက်ပွဲကြော်ရင်ပြည်သူတွေကစက်တိုက်မှာပဲလူငယ်တွေကစက်တိုက်မှာပဲတိုက်ပွဲကော်ရင်တိုက်ပွဲကြော်ရင်ပြည်သူတွေကစက်တိုက်မှာပဲလူငယ်တွေကစက်တိုက်မှာပဲရှောက်မကြောက်တော့တွင်တော့ရှောက်ဆက်ရှောက်ရဲရဲရှောက်ရှောက်မကြောက်တော့တွင်တော့ရှောက်ဆက်ရှောက်ရဲရဲရှောက်စီရီယံလောက်တဲ့ဝင်တန်းတွေရောဒီတိုင်းပြည်တော့သူရဲကောင်းပဲပြည်သူဝင်တဲ့စစ်စစ်တွေပဲစီရီယံလောက်တဲ့ဝင်တန်းတွေရောဒီတိုင်းပြည်တော့သူရဲကောင်းပဲပြည်သူဝင်တဲ့စစ်စစ်တွေပဲနိုင်ငံတစ်ကိုဒီဆောက်ကြဟဲ့ပါရစီကိုပုံပေါ်ကြသောနိုင်ငံတစ်ကိုဒီဆောက်ကြဟဲ့ပါရစီကိုပုံပေါ်ကြသောတွဲကောင်းတွေရိုက်ချိုးကြဟဲ့ညီညွတ်ရေးကိုရှေ့ဆူကြသောဒီချိန်မှာမညီညွတ်ရေးတက်တလုံးသာခံကြရမယ်စတင်မာလာ23ရက်မွန်းလွဲ4နာရီချိန်အထိမီဇီမာ TV ရဲ့နောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆောင်မျိုးကြည့်ရှုအားပေးသူအားလုံးကိုစိတ်နှပြချမ်းသာချမ်းသာပြီးဆေးရနာရှင်စနစ်ဆိုးလက်အောက်ကအမြန်ဆုံးလွတ်မြောက်ကြပါစေကြောင်းဆုမွန်ကောင်းတောင်းလိုက်ရပါတယ်